Spicy salmon. ပါကြီးခောက်ဆွဲနဲ့ထောက်ပေါ်နော်နဲ့ထောက်ကိုစီုပ်ပြီးတော့သွားပြီးဝတ်မုံလုံးလို့ဝတ်မုံတော့ဒီလိုရှင်ချက်မင်းနည်းတွေထည့်ထားငန်းထည့်ထားအဲ့ဒါရဲ့အတိရွတ်ပညာပဲပြီးနဲ့အိမ်မှာရှိတဲ့ပဲပြီးလို့ခွင့်ပြုလို့နဲ့ Just tell me now, please be my honey.
ไปลินนะทั้งโบที่มาแนวโรลิซายง่ายเลย说句我低劣的姐姐，懂吗？说句吃的怎么样？不当然，你要礼拜要当然，说句我当不当然？俺们那块啥也不落力了，都家里呢。